ဒီလိုမျိုးကတော့ကျွန်တော်တို့ဒီမစ်ဖြစ်ချင်တဲ့ညီမငယ်လေးတွေဟိုဒီလိုမျိုးကကျွန်တော်တို့ဒီ miss ဖြစ်ချင်တဲ့ညီမငယ်လေးတွေဟိုဒီ miss ကိုအရင်ယူတက်တဲ့သူတွေအတွက်ဟိုရှားကြတော့ဟိုပြောမလဲ နိုင်ငံညာမှာလည်းကိုကိုရိုင်းလည်းပညာတွေတွားယူထားရတယ်ပြီးတော့ကိုကိုရိုင်းကလည်းနိုင်ငံညာအတွေ့အကြုံတွေလည်းရှိရတဲ့အတွက်ကြောင့်မလို့ရှားဘက်ကနေပြီးတော့ဟိုပြန်ပြီးတော့ဟိုနောက်ပြိုင်မဲ့နောက်ဖြစ်လာမဲ့ miss တွေအတွက်ရှားပြန်ပြီးတော့ sharing လုပ်ပေးခြင်းတဲ့သဘောပါရှင်ဟုတ် miss ပွဲတွေများလာတော့ကောင်းပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲရှားကကပြောတဲ့ body beauty brain behavior attitude တွေနဲ့မပြည့်ဝတဲ့ miss တွေကတော့အများကြီးရှိပါတယ် နောက်ပြီးတော့ဟိုတေချာပွဲတစ်ခုကိုတေချာပမာဏနိုင်မလုံနိုင်တဲ့ national director တွေလည်းအများကြီးတွေ့လာရတယ်ပေါ့နော်အဲ့တော့ကြောင့်မလို့ရှားကတော့ဟို miss တွေ miss ရောက်ဖြစ်ဖို့အတွက်ဆိုရင်လည်းဟိုတေချာကိုကိုမှာအမြဲတမ်း perfect ဖြစ်နေအောင်ဟို perfect ဖြစ်နေပြီလားကိုကို perfect ဖြစ်နေပြီလားဆိုတော့အမြဲတမ်းဟိုချင့်ချိန်စေချင်ပါတယ် city director national director အနေနဲ့လည်းဟိုဘယ်လိုပြောမလဲတေချာကိုကောင်းမွန်ပြီးတော့ဟိုဘယ်လိုပြောမလဲ စိတ်ဓာတ်ကောင်းမွန်တဲ့လှပတဲ့ miss လေးတွေများများလေးကြွေးထုတ်ပေးပါလို့ရှာပြောချင်ပါတယ်ရှင်ဟုတ်အားကြီးတိုင်းတယ်ပေါ့နော်ဟိုရှာလို့ဆိုရင်အရန်ဟိုစိတ်ကောလူရောပင်ပန်းခံပြီးတော့စူးစမ်းလာတဲ့ miss တွေအတွက်ပို့ပြီးတော့ထိခိုက်တာပေါ့ဟိုဒီတိုင်းပုံပင်ဖြစ်ချင်လို့ပြိုင်တာကတော့ကို့ဟာသားကိုလေးလက်မဲ့ဝဲကို့ဟာသားကိုဟို director ကြီးသွင်းပြီးတော့ပြိုင်လို့ရတဲ့အခြေအနေတွေဖြစ်နေတာပေါ့နော်အဲ့လိုမျိုးတွေအများကြီးတွေ့လာရတဲ့အတွက်ကြောင့်မလို့ဟိုလူတွေကဥမာ crown ဆောင်းနိုင်ရင်ကိုဒါ miss ပဲဆိုရဲဟာကြီးဖြစ်နေရပေါ့နော်ဒါမဲ့ဟိုတော်တော်များများဟိုတွေးတတ်တဲ့ပြဿနာတွေအားလုံးကတော့ကြည်ပါတယ်ဒီ miss တယောက်ကတန်ဖိုးရှိလားမရှိလားဆိုတော့အားလုံးကတော့သိပြီးသားပေါ့နော်ဟိုအကုန်လုံးကတော့ဟိုဘယ်လိုမလဲကို့တန်ဖိုးနဲ့ကို့နေကြပါလို့ပဲရှာပြောချင်ပါတယ်ဟုတ် ရှားကိုဒီနေ့ဒီချိန်ထိချစ်ခင်ပေးကြတဲ့လူတွေအားလုံးအတွက်ရှားကျေးဇူးများကြီးတင်ပါတယ်ရှားကိုလည်းဒီထက်ပို့ပြီးတော့ဝေဖန်ပေးပါဆုံးမပေးပါအုန်းလို့ပြောချင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်